မင်္ဂလာပါရှင်မိတ်ဆွေတို့ကျွန်တော်ဒီနေ့ပြောသွားမယ့်အကြောင်းအလဲကတော့လူတွေကိုကြာရှုံးစေတဲ့အကြောင်းပြချက်တစ်ခုဖြစ်တဲ့ကောက်ရိုးမင်းအချင်းဖြစ်ပါတယ်။ဘာဖြစ်လို့လဲ?အစကောက်ပြီးတော့အဆုံးမရှိတာမျိုးစာအုပ်တော့ကိုပေးဆုံးအောင်ဖတ်မယ်လို့ဆုံးဖြတ်ပေးခဲ့ပြီးမှပထမပိုင်းစင်မျက်နှာကိုတော့မှပေးဆုံးအောင်မဖတ်နိုင်တဲ့အချင်းမျိုးဖြစ်ပါတယ်။အဲကျွန်တော်အရင်ပိုက်ဆွင့်နေပြီးဝနေတယ်ဝန်းလျှော်ရမယ်။အဲအစာတော့ဟုတ်လို့လို့နဲ့ကျွန်တော်တို့လေ့ကျင့်ခန်းတွေလုပ်တယ်အစားတွေရှော့စားနောက်ကြလာတဲ့နေ့အများအဖျားတွေရှူတော့တယ်လေ့ကျင့်ခန်းတွေတိတ်မလုပ်ဖြစ်တော့ဘူးအဲနင်းနေလုပ်ပြီးတော့များများစလာတယ်ဝိတ်ရှာလေပူဝါလေဖြစ်တော့မယ်ဒီလိုပုံစံမှာပဲအလုပ်တွေမှာလည်းလုပ်ငန်းတစ်ခုကိုစတင်ပြီးတော့လုပ်ပြီးဆိုတာနဲ့အစားကတော့အော်ဒါတွေရောစူးစမ်းပြီးတော့လုပ်ပါတယ်ဒါပေမဲ့အဲ့ဒီအလုပ်ကအလုပ်တော့တိတ်မဖြစ်သေးဘူးပေးမလိုက်တာငါနဲ့သိအစင်မပြေပါဘူးလေဆိုပြီးတော့အဖျားတွေရှူတော့တာမျိုးကိုဆိုလိုပါတယ်။ဒါကြောင့်ဒီနေ့ကစပြီးတော့မိမိတို့ရဲ့ဘဝအောင်မြင်ဖို့အတွက်ဘေးရာကိုမဆိုစိတ်ရောကိုပါနစ်ပြီးမချောသောဇွင်းနဲ့ဆုံးခတ်တယ်အောင်စူးစမ်းလိုက်ပါရှင်မိတ်ဆွေတို့